ဒီထဲမှာကျွန်တော်တို့ထည့်ထားလိုက်တဲ့နာမည်ပူကပေါ်လာဖြစ်ပါတယ်ဒီမှာเนาะ Facebook အကောင့်မှာနာမည်ပူထည့်တဲ့နည်းကိုပြပြပေးမှာဖြစ်ပါတယ် Facebook ထဲကိုဝင်သွားလိုက်ပါကိုယ့်ရဲ့ Facebook account profile ထုတ်နေလိုက်ပါဟောပြနေနေစင်သွားလိုက်မယ် See more you are about info ဆိုတဲ့နေရာထုတ်နေပြီးတော့ဝင်လိုက်ပါကျွန်တော်အောက်ဖက်ကိုစင်သွားလိုက်မယ် add our name ဆိုတဲ့နေရာလေးထည့်ဖို့ချင်နေလိုက်ပါ tap off nim ဆိုတဲ့နေရာမှာတစ်ချက်နေပါပြီးတော့ဒီမှာ neck name ကိုတစ်ချက်နေပါ okay ဒီ name နေရာမှာကိုကျွန်တော်တို့ရဲ့နာမည်ပို့နာမည်ပြောင်းတွေထည့်ထားလို့ရပါပြီလက်ရှိကျွန်တော်တို့ရဲ့ Facebook account နာမည်ရဲ့အနောက်မှာပေါ်လာမှာဖြစ်ပါတယ်ကျွန်တော်ကတော့နာမည်တစ်ခုပေးလိုက်ပါမယ်ဒီမှာနာမည်ပို့ပေါ့နော် ကဲပြီးတော့တော့ကျွန်တော်တို့ဒီအောက်နာလေးက show at top of profile ဆိုတဲ့နေရာမှာ on လုပ်ပြီးတော့ဖွင့်လိုက်မယ်ပြီးတော့ကျွန်တော်တို့အောက်နာလေးက set ကိုနှိပ်လိုက်မယ်ကျွန်တော်တို့ဒီမျက်နှာပြင်လေးကိုတစ်ချက်အပေါ်ကနေအောက်ဒီလိုလေးဆွဲလိုက်မယ်နော် okay ဒီထဲမှာကျွန်တော်တို့ထိထားလိုက်တဲ့နာမည်ပူကပေါ်လာပြီဖြစ်ပါတယ်ဒီမှာနော် okay ပါအားလုံးပဲအဆင်ပြေပါစေခင်ဗျာ